တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂတ်လ22ရက်နေ့ကနေ31ရက်နေ့အတွင်းမှာအပြိုင်ဆိုင်မှန်သမျှအောင်မြင်မှုရနိုင်တယ်ဘလောက်ခက်ခဲဒီချိန်မှာဆောင်ရွက်ရင်ပြည့်မြောက်အောင်မြင်စင်ပြေခြင်းကိုရနိုင်မယ်အရာဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လူတွေကကောင်းသောအကျိုးကိုရနိုင်မယ်အတတ်ပညာကိုခြေတည်ပြီးလုပ်ကိုင်ခြင်းကနေအစင်မြင့်တဲ့ဘဝကိုကျုံတွေ့နိုင်မယ်နာမည်အောင်မြင်မှုတွေရမယ်ကိုလို့သမျှလူသိထေရှားဖြစ်မယ်လျှို့ဝှက်လို့တို့ဘာမှမရတဲ့နေ့နေ့ကထူးထူးခြားခြားကောင်းတဲ့နေ့တစ်ခုဖြစ်တဲ့ခက်ခဲမဲ့ထင်တာတွေကိစ္စအလုံးအစင်ပြောင်းလုပ်ကိုင်နိုင်လိမ့်မယ်23ရက်နေ့ကျတော့လွယ်မယ်လို့မှတ်တဲ့ကိစ္စတွေကိုလုံးခက်မယ်သူတပားဂတိပြက်လို့စီစဉ်တာတွေကိုလုံးကစင်ကလေးရဖြစ်တယ်24ရက်နေ့အထူးကောင်းတဲ့နေ့တစ်ခုဖြစ်လာတယ်မိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းကိုကြောင်းမယ်25ရက်နေ့ကအပြောင်းလဲတဲ့တည်လမ်းပေါ်မယ်ဒါပေမဲ့မတော်တဆထိခိုက်မှုအနေကယူဆရမယ်တနည်းအားကာလအတွင်းမြောက်ရက်ကိုတည်သောစဉ်အနေဖြစ်တတ်သောအမြဲယူဆနေရမယ်မနေ့ဆယ်နိုင်ခွဲနဲ့ဆယ်နိုင်ကြောက်ထူးပြုစတိထားရမယ်26ရက်နေ့မှာတော့ဝေကြီးကံကောင်းခြင်းအလောက်ကျန်အောင်မြင်ခြင်းနဲ့ဘဝတိုးတက်ခြင်းတွေကိုကြောင်းမယ်29ရက်နေ့မှာယံအတိုက်ခံများမယ်လူယုံထားလို့မရဘူးသူတစ်ပါးကြောင့်ကိုယ်ရွယ်ချက်တွေနှောင့်နှေးမယ်28ရက်နေ့မှာပေါ်ပေါက်လာတဲ့အခွင့်အရေးစစ်တွေကိုလက်တွေ့သုံးချပြီးတော့ဘဝအောင်မြင်မှုတိုးတက်မှုတွေကိုရ29ရက်နေ့မှာတပြိုင်တည်းတစ်ခုတည်းကတဲ့အလုပ်တွေကိုလုပ်ပြီးတိုးတက်မှုကိုဖန်တီးခြင်းအောင်မြင်ခြင်းကိုကြောင်းမယ်30ရက်နေ့အရာရာဆင်ပြေတဲ့နေ့ဖြစ်တယ်လုံးသမျှတိုးတက်တဲ့နေထားနဲ့အောင်မြင်တဲ့နေထားကိုရမယ်။31ရက်နေ့မှာရှင်ပြဲမှုအားလုံးကိုကြော်ပြီးတော့မြင့်မားတဲ့ဘဝအစဉ်နဲ့တိုးတက်တဲ့ကံချင်းတွေကိုအထင်ရှားရရှိနိုင်ပါတယ်။တနင်္လာနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေပုတ်တူမွေးသူများကြောင့်စိတ်နောက်ရှက်ဖြစ်မယ်။တစ်လေးကိုကနန်းနေ့သုံးဆွဲနိုင်တယ်။အကျိုးပေးတဲ့ကနန်းဖြစ်သုံးဆွဲနိုင်ပါတယ်။အညိုရောင်အပြာရောင်မိခွန်ရောင်တို့ကိုတော်ရွဲ့အလိုရှိရာကိစ္စများဆောင်ရွက်အောင်မြင်မှုကိုရရှိနိုင်ပါတယ်အဖြူရောင်ပန်းဝင်လေးတွေဖျားကတ်လူပြီးလိုရာဆူတောင်းမှာဆူတောင်းပြေပါမယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂတ်လ22ရက်နေ့31ရက်နေ့တော်တွင်မှာရပိုင်ခွင့်နေလဲဝဲပြန်ရမယ်ခရီးကိစ္စအစဉ်ပြေမယ်ရည်မှန်းချက်အောင်မြင်မယ်အရာဝင်းနဲ့ဆက်ဆက်မှုကြိုးပေးမယ်အတိုက်ခံခက်ခဲအလုံးပြေလည်အောင်ဖြေရှင်းနိုင်မယ်ကာလရှည်ကြလုပ်ဖို့ရည်ရွယ်ထားပြီးမလုပ်ဖြစ်သေးတဲ့လုပ်တွေကိုလုပ်ဖြစ်နိုင်မယ်ဆယ်နှစ်ရည်နေမှာသွားလာစဉ်စိတ်မနှံတဲ့သူတွေ့ရင်အမတန်ကောင်းတယ်အဲ့ဒီရက်ကနေရက်ပိုင်းအတွင်းလုပ်တွေအောင်မြင်သွားနိုင်မယ်23ရည်နေမှာထူးခြားတဲ့ကံတွေကောင်းလာမယ်တရဖူပုံပါတဲ့ပစ္စည်းလေးတစ်ခုကိုလက်ဆောင်ရရင်အမတန်တိတ်နမိတ်ကောင်းချက်ချင်းထူးကြလိမ့်မယ်။24ရက်နေ့မှာစမ်းဖွဲ့မယ်၊သွားလျာလာလျာမျက်နှာဖွင့်လန်းနေမယ်၊လူချင်းလူခင်ပေါ်များမယ်။အမျိုးသမီးမိတ်ဆွေဒူးထန်နဲ့အကူအညီလာကြလိမ့်မယ်။25ရက်နေ့ကမတော်တဆထိခိုက်ဝန်ကြီးကယူဆရမယ်။မြောက်ရက်ကိုတည်သွားစဉ်အနေဖြစ်တတ်တယ်။မနေ့စင်နိုင်ခွဲနဲ့ဆရနိုင်တွေအတိုက်ခံနေခက်ခဲတဲ့မတော်တဆအနေလေးတွေရှိတယ်ဒီကိစ္စနဲ့ကြော်သွားရင်တော့ရရဆင်ပြေသွားမယ်။26ရက်နေ့ကဝေကြီးကံကောင်းမယ်ထူးခြားတဲ့ကံပွင့်လိမ့်မယ်။အနောက်ရောင်ပစ္စည်းလက်ဆောင်ရရင်တော့ထူးခြားတဲ့နမိတ်ပဲအောင်မြင်မှုတိုးတက်မှုတွေနာဂတ်မှာရလာနိုင်။29ရက်နေ့မှာထိုးပေါက်တိုးတက်မှုနဲ့အောင်မြင်မှုတွေအထင်ရှားရလာမယ်။သွားလာစဉ်ကာလမှာကာလအတန်ကြာဝေးကွာနေတဲ့ခြေသူဟောင်းနေနဲ့ပြန်တွေ့တတ်တယ်။28ရက်နေ့ကတော့အလုံးစုံစင်ပြေမှုနဲ့တိုးတက်မှုတွေရှိတယ်။ဘဝရည်မှန်းချက်အောင်မြင်မယ်။နေ့ဆန်းနိုင်ကြိုပြီးပေါ်လာတဲ့ခွင့်ရည်တွေလက်တွေသုံးချအကျိုးပေးလိမ့်မယ်။29ရက်နေ့မှာအခက်အခဲအားလုံးကိုကြော်မယ်။ရန်နဲ့ရှင်ပြီးလောက်ရမယ်။မှန်းနာတဲ့လက်တွေကွာမယ်။အစွန်ပိုင်းတော့အောင်မြင်သွားမယ်။30ရက်နေ့ရရစင်ပြေတယ်။တိုးသမျှတိုးတက်တယ်။ပုံမှန်တဲ့တိုးတက်တဲ့ကံကိုထိုးပေါက်လုပ်နိုင်တယ်။31ရက်နေ့မှာရတတ်တဲ့လူတွေစတင်နိုင်တယ်မျောလင်းတဲ့လုပ်ငန်းရက်တွေမမျောလင်းမဲနဲ့လွဲသွားပြီးတော့မထင်မှတ်တဲ့လူကလာကျိုးပေးတာမျိုးကြုံနေမယ်
ဒီကာလအတော်အတွင်းမှာတနင်္ဂနွေသောကြာစနေမွေးသူတွေကောင်းကျိုးပေးပြီးတော့တနင်္လာကြာသာပတိနေ့မွေးသူများအကြောင်းပြဿနာတစ်မျိုးပြီးတစ်မျိုးရှိတတ်တယ်။နှစ်ခုကိုကနန်းနေချိုးပေးပါလေ။အဖြူစိမ့်ပြီးကိုရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ရင်အောင်မြင်ပါနိုင်မယ်။ကောင်းသောကံကြမ္မာများရစေရန်အင်ကြီးကျဲသေးစေတစေကိုဖြုတ်ပြီးတော့ဒီသမုအင်ကြီးသေးစေတစေကိုပိုက်ဆိုင်တဲ့ထဲဆောင်တာထူးခြားလိမ့်မယ်။တပတ်တွင်းကထူးထူးခြားခြားပြွင့်သွားပါလိမ့်မယ်ကျေးဇူးတင်ပါပုတ်ထူးနေပွဲသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂတ်လ22ရက်နေ့ကနေ30ရက်နေ့အတွင်းမှာကောင်းသောကံပြောင်းလဲတဲ့တိုးတက်မှုတွေရှိခြင်းရည်ရွယ်ချက်အောင်မြင်ခြင်းနဲ့ခက်ခဲအားလုံးကျော်လွှားနိုင်ခြင်းတွေရှိမယ်ရည်မှန်းချက်စိတ်တွေကိုစနစ်တကျကောင်းထည့်ပေါ်ပြီးတော့အစစ်မြင့်တဲ့ဘဝတစ်ခုကိုပြောင်းလဲတိုးတက်ခြင်းကိုရနိုင်တဲ့ကာလနဲ့ဖြစ်ပါလေ။ချက်ချင်းဆုံးဖြတ်ပြီးတော့ရှေတိုးလောကန်ခြင်းတွေရဲ့အကျိုးပေးမှုတွေကိုလည်းရနိုင်ပါလေ။ကြိုတင်တွက်ဆထားပြီးတော့မလုံးဖြစ်တော့ဘူးလို့အောင်းမိနေတယ်လို့လို့ဖြစ်သွားနိုင်မယ်။ငွေကြေးနဲ့ပတ်သက်တဲ့ကိစ္စမှာမထင်မှတ်ဖဲငွေဝင်မယ်။ရပိုင်ငွေဟောင်းတွေကိုလည်းလက်ဝယ်ပြန်ရမယ်။နေ့ရက်နေ့မှာကောင်းသောကံဖွဲ့ပြီးတိုးတက်တဲ့ကံတွေရှိလာတယ်။23ရက်နေ့ကငွေကြေးကလုပ်ငန်းကစီးပွားကတိုးတက်မယ်24ရက်နေ့မှာအဲ့ဒီနေ့မှာအခြေမြတ်တရားကိစ္စတွေစမ်းပွင့်ခြင်းတွေရှိတယ်ရန်လဲများတတ်တယ်25ရက်နေ့ကတော့ဥတီချက်စစ်တွေလောက်ကန်ကျိုးပြီးတယ်ဒါပေမဲ့မတော်တဆနေကိုဂရုဆက်ရမယ်မြောက်ရက်ကဥတီသွားစဉ်အနေရှိတတ်တယ်မနေ့စနေခွဲနဲ့ဆက်ရတဲ့ကြာသတိထားရမယ်26ရက်နေ့မှာအထူးတလဲကောင်းခြင်းကံနဲ့အကျိုးပေးတဲ့ကံတွေမထင်မှတ်ပဲပွင့်မယ်နေကတနိုင်ခွဲနောက်ပိုင်းမှာကံမြမားခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်။လူလေးယောက်ခုရှိရောက်ရှိလာပြီးကောင်းသောသတင်းစကားသိဆောင်လာနိုင်မယ်။၂၈ရက်နေ့မှာအပြောင်းလဲနဲ့တိုးတက်မှုရှိမယ်။သွားလာစဉ်ကိုရှိမှာကားတစ်စီးနဲ့တစ်စီးတိုက်မိသလိုဖြစ်ပြီးတော့ရံဖြစ်တော့တွေ့ရင်အဲ့ဒီရက်ပိုင်းတွင်ကိုရှိမှာရံပြောက်ပြီးကောင်းခြင်းကံကိုကြုံနိုင်မယ်။၂၈ရက်နေ့ကစတင်တဲ့ကိစ္စမှသမျှနှောင့်နှေးနေလိမ့်မယ်။ဒါပေမဲ့အဲ့ဒီနှေးနေတဲ့ကိစ္စနောက်၃ရက်ကြာအလုံးစစ်ပြေသွားနိုင်မယ်။နောက်ဆက်9ရက်နေ့မှာအခက်အခဲနှမျိုးရှိနေတာအားလုံးကိုအဲ့ဒီဖြည့်ရှင်းတစ်ခုပြီးသွားမယ်နောက်တစ်ခုကတော့ဆက်300ရနေမယ်ဒါမဲ့နောက်တစ်ခုကလည်းရပိုင်းအတွင်းပြီးမြောက်သွားမယ်30ရက်နေ့ကတော့အလုံးစုံကောင်းပြီးတော့အဆင်ပြေတယ်ကားယုံတဲ့ကားသွင်းတော့မှာဖြစ်စီကားခြံထဲကထွက်တဲ့အချိန်ဖြစ်စီမတော်တဆထိရှမှုလေးတွေကားမှာဖြစ်တတ်တယ်လူမှာမဖြစ်ဘူး30ရက်နေ့ကတော့အရာရာဆင်ပြေမှုနဲ့တိုးတက်မှုတွေရှိပြီးအလိုပြည့်စုံသွားမယ်ချက်ချင်းဆုံးပြတ်ပြီးရှေတိုးလောကန်ခြင်းတို့ရဲ့ကောင်းသောအကျိုးဆက်ကိုမြေကြီးလက်ခံမလွဲချုံမယ်ဇာသပတိနေဗုဒ္ဓနေစနေနေမွေးသူတွေကိုအကျိုးပေးတယ်တနေ့ကတွေတင်းလာမွေးသူတွေဒုက္ခပေးမယ်နှစ်ခုကိုကနန်းကိုသုံးမှာအဖြူစိမ့်မိကိုပြာတို့ကိုသုံးပြီးအလိုရှိရာကိစ္စဆောင်ရွက်ပါဒီကာလအတွင်းအိမ်နီးပါးမှာရှိတဲ့ကလေးသငယ်တွေကိုချိုးချင်းစကြလုံးကျွေးလိုက်ပါကောင်းကျင့်ကံတွေဖွဲ့သွားပါမယ်ယေရှုတင်ပါတယ်